မင်္ဂလာနံနက်ခင်ပါယိုနံမင်းကိုတွေ့လို့မင်းကိုမမိပါလေဒီမျိုးကဤစားထားဖို့အင်မတန်တိတ်တော့ပါလေပြီးတော့မင်းဟာကျမရဲ့ဝိညာဉ်နဲ့ကိုင်းနေလိုက်တာတော့မင်းနဲ့ဒီမှာနေတာပေါ့ Good morning 云南